ျွန်တော်အခုရောက်နေတဲ့နေရာကတာကေတာ68ရက်ကွအောင်တုခလမ်းထိပ်ကတဖေးဆိုင်တဆိုင်မှာပါဒီနေ့ကနိုဝင်ဘာလ10ရက်နေ့ဆိုတော့ကျွန်တော်ပြည်သူတွေမဲမရမဲ့နေပါအဲမဲ့ဒီလိုနေမှာတဖေးဆိုင်မှာရှိနေရလူတွေရှိနေပါရဲ့တဖေးဆိုင်ကလည်းဖွင့်တာတွေ့ရပါတယ်အဲဒီလိုတဖေးဆိုင်မှာထိုင်နေသူတွေရောမဲပေးပြီးသွားပြီလားမဲမပေးရသေးဘူးလားသူတို့မျောလင်းချက်တွေရောဘာလဲကျွန်တော်မေးမြန်းကြည့်မှာဖြစ်ပါရဲ့ခင်ဗျအခုမင်္ဂလာပါဟုတ်ကဲ့ခင်ဗျမင်္ဂလာပါဟုတ်ကဲ့အခုနေတဲ့နေရာလေးစားလေးအရင်ပြောရကျွန်တော်အဲဒီနံပါတ်113အောင်သူက24လမ်း68ရပ်ကွက်တာကြီးရပါမယ်ဟုတ်ကဲ့အခုနာမည်အောင်ဦးစံဝင်းပါခင်ဗျာဟုတ်ကဲ့အခုလက်ရှိမှာဆိုလို့ရှိရင်အခုဒီမှာလပေးတိုင်းလေလိုးလက်လာထိုင်နေရဆိုတော့အခုမဲအောင်ပေးပြီးသွားပြီလားလပေးတိုင်းထိုင်နေရောဘာကြောင့်လဲပေါ့လပေးတိုင်းကတော့ကျွန်တော်တို့တိုင်ရိုက်ပြင်တာလေးစီတင်လေးကိုကြည့်နေပါခင်ဗျာမဲရောပေးပြီးသွားမဲပေးပြီးသွားခင်ဗျာအခုမဲပေးတဲ့အခါမှာကိုတို့ရက်ကွက်ထဲမှာဘလို့အကြောင်းအရာတွေ့ရမဲပေးခဲ့တဲ့အခုအတွေ့အကြုံလေးပေါ့နော်တခြားလူပြောတာလေးတွေရောပြောပြီးဟုတ်ကဲ့အတွေ့အကြုံလေးကမတွေ့ပါဘူးကျွန်တော်တို့ဒီရက်ကွက်ကတော့တော်တော်လေးကိုဟိုတက်နေတာတုံလာတော့မကြားသေးပါဘူးမြတ်အခုနိုင်ငံသားတယောက်အနေနဲ့မဲပေးရတဲ့ရည်ရွယ်ချက်ကနိုင်ငံသားရဲ့ရည်ရွယ်ချက်ကတော့တိုင်းပြည်ကောင်းဖို့ကြောင်းဖို့ကျွန်တော်တို့လည်းတော်လိုင်းကောင်းစီတက်တယ်ကမွေးလာဆိုတော့တော်တော်ခံစားခဲ့ရတော့ကြောင်းဖို့တည်းလေးပါဒါပါပဲအဲ့အတွက်မဲပေးရတာပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီလပေးဆိုင်လေးမှာဆိုလို့ရှိရင်လပေးဆိုင်ထိုင်ပြီးတော့မဲနေပေမဲ့လည်းတို့ဒီမှာ live တွင်နဲ့ election နဲ့ပတ်သက်တဲ့အစီအစဉ်တွေကိုနားထောင်နေကြတာဖြစ်ပါတယ်ခင်ဗျာမနက်အစောကြီးကတည်းကလည်းအားလုံးကမဲပေးပြီးသားဖြစ်ပါတယ်ဒီမှာဆိုင်ရှင်ဖြစ်တဲ့အကိုတယောက်ကိုလည်းကျွန်တော်မေးမြန်းကြည့်ဦးမှာဖြစ်ပါတယ်ဟုတ်မင်္ဂလာပါဦးအကိုနာမည်လေးကျွန်တော်နာမည်ကိုအောင်ဆန်းပါဟုတ်ကဲ့အခုပေါ့နော်ဒီအကိုဆိုင်ကလည်းမပိတ်ဘူးဖွင့်တယ်ဆိုတော့အကိုကဒီမဲပေးပြီးသွားပြီလားမသိဘူးဟုတ်ကဲ့မဲပေးပြီးသွားပါပြီဟုတ်ကဲ့အကိုနေတဲ့နေရာရောဒီနေရာတိနေရာလေးလည်းပြောဒီနေရာကျွန်တော်တို့အောင်ဒုက္ခလမ်းထိပ်ပေါ့အဲအိမ်နံပါတ်ကတော့အိမ်နံပါတ်82ပေါ့အောင်ဒုက္ခအဲအခုလက်ရှိမဲပေးတဲ့အခါမှာအကိုတွေ့ကြုံခဲ့ရတဲ့အတွေ့အကြုံလေးပြောပြအဲဒီနေ့တော့တိတ်ခက်ခဲမရှိပါဘူးခါတိုင်းလည်းခက်ခဲမရှိအောင်ဆိုပြီးတော့စောရက်တွေတည်းကျိုးတင်ပြင်ဆင်ခဲ့တာပေါ့ကိုမဲဆင်းနေပါပြီတွားကြည့်ပါကြည့်နေဒီနေ့တော့အဆင်ပြေပါတယ်အကိုတို့ဒီဆိုင်မှာရောဒီ session နဲ့ကြော်ပြီးတော့မဲထဲလို့ရတဲ့သူတွေရောရှိလားမသိဘူးအဲကျွန်တော်တို့ရှိပါတယ်ဒီမှာဟောလောက်3ယောက်လောက်ရှိတာပေါ့ကျွန်တော်တို့ကျန်တာတော့အဲ session နဲ့မပြည့်သေးတာပေါ့3ယောက်လောက်အားလုံးမဲထဲပြီးသွားပါပြီဒီနေ့အ session နဲ့ပြည့်ပြီးသွားလို့မဲထဲရမဲ့သူတွေရောဘယ်နယ်တွေမှာနေကြလဲမသိဘူးခင်ဗျာတို့ထဲမဲသွားထဲနိုင်မှုအတွက်ကောဘယ်လို season ပေးလဲဘယ်လိုမဲထဲကြအဲကျွန်တော်တို့ကဒီမှာဘယ်လိုခေါ်မလဲဆိုတော့ဟိုတကောင်းစရင်နဲ့နေတဲ့လူတွေရှိတယ်။အဲစင်းနေနဲ့ပဲနေတဲ့လူတွေရှိတယ်။ကျွန်တော်နေလာတာကြာပြီလေ။ဒီမှာ10နှစ်ကျော်15နှစ်လောက်ဖြစ်နေပြီ။အဲ့တော့ကိုဆိုင်မှာလုပ်တဲ့အလုပ်သမားလေးတွေလည်းဒီမှာပဲမဲထည့်လို့ရအောင်စိုးရိမ်တဲ့ကြိုတင်ပြီးတော့လုပ်ထားပါတယ်။အဲ့တော့အကိုတို့ဆိုင်မှာရှိတဲ့ session နဲ့ပြည့်ပြီးသားသူတွေကဘယ်မဲကိုထည့်ခဲ့ကြလဲ။ဘယ်မဲဆိုတာဟိုဒီကြိုတင်မဲလားဒီအခု10ရက်နေမှာထည့်တဲ့မဲလားဘယ်မဲလဲ။ကျွန်တော်တို့ကြိုတင်မဲမထည့်ပါဘူး။ဒီနေ့10ရက်နေမှာပဲထည့်တာ။ဟုတ်ကဲ့။ကောင်းစင်းနဲ့ဖြစ်တဲ့အတွက်ကြောင့်မလို့မဲထည့်လို့ရတယ်။ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုထည့်တာ။အဲ့တော့ဗောနော်ဒီမှာရှိတဲ့အကိုဆိုင်ဖွင့်လာတာဗောနော်ဒီဆိုင်ရှင်တယောက်အနေနဲ့ဗောနော်လူတွေကပြောင်းလဲခြင်းပြီးပြောင်းလဲခြင်းပြီးဆိုပြီးပြောနေကြတယ်အကိုကရောဘယ်လိုပြောင်းလဲမှုမျိုးလိုချင်တာလဲအကိုအနေနဲ့ဗောအဲဘယ်လိုပြောင်းလဲမှုလဲဆိုတော့ကျွန်တော်တို့ကဒီထိတ်မှနေတော့ဒီထိတ်မှကနည်းနည်းဘဟုတုတရရစရာစားဆောင်စားဖတ်စရာတွေများတယ်စားတွေဖတ်ပြီးတော့အရန်ပြောင်းလဲကြတာဗောအဲဒီ၈ရက်နေ့ကိုရောက်ဖို့၂ရက်လောက်တည်းတည်းတော်တော်ရင်ခုံးနေတာဗောအခုလဲရင်ခုံနေညနေပိုင်းကိုစောင့်နေတာကျွန်တော်တို့ဘလို့ရလက်တွေထွက်လာမလဲဆိုတော့ပေါ့အခုလောစင်မှာရောအခုလို့ပဝင်းစင်မှာတရင်စကားတွေရောဖတ်တဲ့ဂျာနယ်တွေစာတောင်တွေရောဘာကြားထားမျိုးရှိတယ်အဲအဲ့လိုတော့တိတ်မရှိပါဘူးတိတ်ဟိုအများပြောတာတွေကိုလဲတိတ်ခေါင်းထဲမှာတိတ်မထည့်ထားပါဘူးအဓိကတော့ကိုယ့်ရဲ့နိုင်စီခြင်းနဲ့ပါတီပဲအဓိကနိုင်ရင်ကျွန်တော်တို့ကဂျင်းတ်တယ်ဂျင်းတ်တရင်စကားတွေကိုတော့တိတ်နားလဲတိတ်မထည့်ပါဘူးဟုတ်ကဲ့ကိုအဲ့ဒါဆိုရင်ဒီမှာအကိုတို့ဆိုင်မှာ session နဲ့ပြည့်ပြီးတော့မဲထည့်ပြီးသွားတဲ့သူတယောက်တော့ကျွန်တော်လိုက်ပြပေးပါလားเนาะကျွန်တော်မေးပြန်ရအောင်ဟုတ်ကဲ့ဒီမှာဆိုင်မှာသလို့ရှင် session နဲ့ပြည့်ပြီးတော့မဲထည့်လို့ရတဲ့လူ3ယောက်ရှိနေပါတယ်အဲ3ယောက်ထဲက1ယောက်ကိုကျွန်တော်ကဆက်ပြီးမေးမြန်းသွားမှာဖြစ်ပါတယ်ခင်ဗျသူကလောလောဆယ်မထည့်ဘူးညနေပိုင်းမှာထည့်ဟုတ်ကဲ့ပါဟုတ်ကဲ့အခုလောဆယ်ပြောကြားချက်တွေရသလို့ရှင်အလုံးရှုံနေတဲ့အတွက်ကြောင့်မလို့ညနေပိုင်းမှာသူတို့မဲဆက်ထည့်ဖို့ရှိနေပါတယ်။အဲဒီတော့ကြောင့်မလို့လက်ရှိမှာတော့သူတို့မဲမြန်လို့မရဘူးလို့ဆိုင်ရှင်ကပြောပါတယ်ခင်ဗျ။ဒါလက်ရှိ
တကေတာမြို့နယ်ကတပည့်တိုင်းဆိုင်မှာဂျုံရရအချင်းတွေကိုကျွန်တော်တို့ဒီပြည်သတင်းတာတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာနောက်ပိုင်းမှာလည်းမဲဆန်မဲပေးမှုနဲ့ပတ်သက်တဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားဖို့ရှိပါတယ်ခင်ဗျာကျေးဇူးတင်ပါတယ်